အခုသင်ခန်းစာတွေကတော့ present ဆိုတဲ့ folder ထဲကပုံတွေကိုတပုံချင်းစီပြင်ပြပေးသွားမှာဖြစ်ပါတယ်။အရင်ဦးဆုံး file ထဲမှာရှိနေတဲ့ open ကိုနှိပ်ပါမယ်။ ကွန်ပျူတာကိုတစ်ချက်နှိပ်ပါ။ DVD ခန်းကိုဖွင့်ပါမယ်။ဒီထဲကနေပြီးတော့ present folder လေးကိုဖွင့်ပေးပါ။01 folder ကိုအရင်ဦးဆုံးပြင်ပြပါမယ်။ Large icon နဲ့အကြီးကြီးလိုက်ပါမယ်။ဒီပုံဆိုလို့ရှိရင်ဒီအဖွားပုံသဏ္ဍာန်လေးကိုဒီယောဂီဝတ်စုံလေးနဲ့ထည့်ပြီးတော့လယ်ဘင်းမှာလည်းပတိဆွဲပြီးတော့ဖျားခန်းထဲမှာထိုင်ပြီးတော့နေတဲ့ပုံသဏ္ဍာန်လေးကိုပြင်ပြမှာဖြစ်ပါတယ်။ဒါကြောင့်မလို့အရင်ဦးဆုံးအဖွားပုံလေးကိုတစ်ချက်နှိပ်လိုက်ပါမယ်။ Open ကိုနှိပ်ပေးပါ။ဒီပုံမှာတော့80အရွယ်အစားလုပ်ပြပါမယ်။ဒါကြောင့်မလို့ပုံဟောင်းပြင်မယ်ဆိုရင်ပထမဦးဆုံးလုပ်ရမယ့်အလုပ်ဖြစ်တဲ့ crop tool ကိုယူပါမယ်။ Width နဲ့ height မှာလိုချင်တဲ့အရွယ်အစားတွေကိုရိုက်ထည့်ပါမယ်။ Resolution ကတော့ဓာတ်ပုံဆိုရင်300ရိုက်ထည့်ပါမယ်။ဗနိုင်းဆိုရင်တော့100ပဲရိုက်ထည့်မှာဖြစ်ပါတယ်။အခုဒီမှာစိုက်ချိုးပါမယ်။စိုက်ချိုးတဲ့အခါမှာတကူလုံးပုံဖြစ်တဲ့အတွက်ကြောင့်မလို့အောက်ဘက်ကိုများများလေးယူပေးထားပါမယ်။အမှန်ချစ်ပါ။အဖွားရဲ့ခေါင်းကိုပန်တူးလိမှာဖြစ်တဲ့အတွက်ကြောင့်မလို့တူးပေါက်မှာရှိနေတဲ့ပန်တူးကိုယူပေးပါ။ mouse နဲ့ဖိပြီးတော့ပန်တူးကိုလှီးပေးမှာဖြစ်ပါတယ်။အဝတ်စားလဲမှာဖြစ်တဲ့အတွက်ကြောင့်မလို့ခေါင်းရဲ့လဲမင်းကိုပဲပန်တူးလိမှာဖြစ်ပါတယ်။တစ်ဖက်ပြည့်သွားပြီဆိုရင်တော့ keyboard ကနေ Control Enter ကိုနှိပ်ပါမယ်။ Select ထဲက Modify ထဲက Feather ကိုရွေးပါ။ဒီမှာတော့ Feather ကို2လောက်ပေးပါမယ်။ OK ကိုနှိပ်ပါ။ Keyboard ကနေ Control ရဲ့ G ရဲကိုနှိပ်ပါမယ်။ Background layer ကိုမျက်စိမှိတ်ထားပေးပါ။အခု Layer 1လေးကိုတစ်ချက်နှိပ်ပေးပါမယ်။ Keyboard မှာရှိနေတဲ့ Control ရဲ့ G ရဲကိုတစ်ခေါက်နှိပ်ပါမယ်။ဒီနှစ်ခုကို Select လုပ်ပါမယ်။ Keyboard ကနေ Control ကိုဖိထားပြီးတော့နောက်ထပ် Layer တစ်ခုကိုတစ်ချက်နှိပ်ပေးပါ။ Link ကိုနှိပ်ပါ။အပေါ်တစ်ခုကိုမျက်စိပိတ်ထားပေးပါ။အောက်တစ်ခုကိုကလေးတစ်ချက်နှိပ်ထားပေးပါ။ Select နှစ်ခုစလုံးအပြာဝင်နေရင်သုံးလို့မရပါဘူး။ဒီပုံမှာဆိုလို့ရှိရင်ဘေးနားမှာရှိနေတဲ့အဆက်ပြောက်လေးတွေကတေးသေးလေးတွေရှိပါတယ်။ဒါလေးတွေကိုအရင်ဦးဆုံးဖျောက်ပေးရမှာဖြစ်ပါတယ်။ Pep 2လေးကိုယူပါမယ်။မျက်လုံးနေရာလေးကို Select ဝိုင်းပါမယ်။နောက်တစ်ခုကိုရဖို့အတွက်8ကိုဖိပြီးတော့ Select ထပ်ဝိုင်းပါ။နှာခေါင်းနေရာလေးကို Select ဝိုင်းပါမယ်။8ကိုဖိပြီးတော့နှာခမ်းနေရာကို Select ဝိုင်းပါမယ်။ဒီ9နေရာကိုနေရာ4နေရာကို selection ပေးပြီးသွားတဲ့အခါမှာတော့ select ထဲမှာရှိနေတဲ့ invert ကိုနှိပ်ပါ filter ထဲမှာရှိနေတဲ့ noise ထဲက dust and stroke ကိုနှိပ်ပါမယ် dust and stroke မှာအရင်ပိန်းသွားတဲ့အထိအမိုက်တွေကိုမလျှော့ချဖြစ်ပါဘူးအဆက်ပြောက်သေးရင်သေးသလောက်ဒီမှာလာပြီးတော့ပြန်လျှော့မှာဖြစ်ပါတယ်ကြိုက်ပြီဆိုရင်တော့ OK နှိပ်ပါမယ် selection ဖြောက်ဖို့အတွက် keyboard ကနေ control D ကိုနှိပ်ပေးပါမျက်နှာရဲ့လဲမောင်ကိုချိန်ဖို့အတွက် control L ကိုနှိပ်ပါမယ်မျက်နှာကို finishing လိုက်ဖို့အတွက်တူးပေါက်မှာရှိနေတဲ့ bump tool လေးကိုသုံးပါမယ်မျက်ခုံးမွေးကိုအနည်းငယ်တင်ပေးပါအနည်းငယ်ပဲတင်ပါမယ်အများကြီးဆိုလို့ရှိရင်ပုံကရုပ်ပြောင်းသွားမှာဆိုလို့ပါမျက်လုံးလေးတွေကိုနှက်ပေးပါအပေါ်လိုင်းလေးကိုဆွဲပေးရမှာဖြစ်ပါတယ်နှာခေါင်းနေရာလေးကိုထပ်ပြီးတော့နှက်ပေးပါနှာခေါင်းဘေးလေးတွေကိုနှက်ပေးပါမယ် top 2ကိုယူပြီးတော့မျက်လုံးဘေးအဖြူသားလေးတွေကိုဖြူပေးပါအခုအရင်ဦးဆုံးမျက်နှာကို noise swell black ink လေးနဲ့ချောပေးမှာဖြစ်ပါတယ် filter ထဲကနေ noise swell လေးကိုယူပေးပါပထမဦးဆုံးခေါက်မှာတော့တစ်ဝက်လောက်စီပဲချောပေးမှာပဲ noise swell နဲ့ချောပြီးသွားရင်တော့တူးပေါက်မှာရှိနေတဲ့ smurf tool လေးနဲ့ချောပေးပါ lock ချထားရမှာဖြစ်ပါတယ် smurf tool နဲ့ချောတဲ့အခါမှာတော့အသေးစိတ်ချောပေးဖို့လိုအပ်ပါတယ် smurf tool နဲ့ချောတဲ့အခါမှာ spacing မဖြုတ်မိဘူးဆိုရင်မျက်နှာတွေကတွန့်နေပါလိမ့်မယ်ဒါကြောင့်မလို့ spacing ဖြုတ်ပေးထားပါ spacing ဖြုတ်နည်းကိုအရှိကသင်ခန်းစာတွေမှာလည်းသင်ခဲ့ပါတယ်စာအုပ်ထဲမှာလည်းရေးထားပါတယ်
spot 2လေးနဲ့လိုက်ချောပြီးသွားတဲ့အခါမှာတော့ filter ထဲမှာရှိနေတဲ့ noise ဝယ်လေးနဲ့တစ်ခေါက်ထပ်ပြီးတော့ချောပေးပါမယ်ဒီတစ်ခေါက်မှာတော့အားလုံးကိုတင်လိုက်ပါ OK ကိုနှိပ်ပါမယ်ဒီနောက်မှာရှိနေတဲ့အနီချောင်းတွေကိုဖျောက်ချင်တယ်ဆိုရင်တော့ control နဲ့ဒီလူပုံသဏ္ဍာန်လေးမှာတစ်ချက်နှိပ်လိုက်ပါဒီဘက်အပြန်မှာသွားနှိပ်လို့မရပါဘူးဒီဘက်ကလူပုံလေးမှာတစ်ချက်နှိပ်ပေးပါ control ကိုဖိပြီးတစ်ချက်နှိပ်ပါမယ် layer အသစ်တစ်ခုယူပါမယ် brush tool ကိုယူပါမယ် overstream မှာ short ထားပါမယ်30လောက်ပဲထားပါမယ် brush tool နဲ့ဘေးနားကအရာကောင်းတဲ့နေရာလေးမှာ aura ကိုဖိပြီးတော့အရာကိုနှိပ်ပေးပါဒီရဲနေတဲ့နေရာတွေပုံကိုဖိပြီးတော့ဆွဲပေးပါများသွားတဲ့ဆိုရင်တော့ဒီမှာနေရာပေါက်ကို overstream လေး short ချပေးပါအခုသုံးလိုက်တဲ့ brush နဲ့အောက်မှာရှိနေတဲ့ပုံလေးကို control နဲ့ဖိပြီးတော့ select ပြန်လုပ်ပြီးတော့ control E နဲ့ layer တစ်ခုထပ်ပေါင်းပေးပါအပေါ်နဲ့အောက်ကလင်းပြောက်သွားတဲ့အတွက်ကြောင့်မလို့အပေါ်နဲ့အောက်ကိုတစ်ချက် control နဲ့ဖိပြီး select ပြန်ပေးပြီးတော့လင်းပြန်ချိတ်ပါမယ် selection ဖြောက်မယ်ဆိုရင်တော့ keyboard က control D ကိုနှိပ်ပါမယ်မျက်နှာကိုချောပြီးတန့်ပြီးဆိုရင်တော့သူနဲ့လိုက်ဖက်မဲ့အဝတ်အစားကိုရွေးပါမယ်ဒီသင်ခန်းစာအတွက် present folder ထဲက01 folder ထဲမှာအင်အဝတ်အစားပုံလေးထည့်ပေးထားပါတယ်တစ်ချက်နှိပ်ပါမယ် open ကိုနှိပ်ပါလိုချင်တဲ့ပုံလေးကျလာပြီဆိုရင်တော့ move tool ကိုယူပါမယ်ပုံတစ်ခုမြင်ရတဲ့အနေထားရအောင်လို့02ကိုဖိပြီးတော့ရွှေ့လိုက်ပါ mouse နဲ့ဖိပြီးတော့အဖွားပုံတွေကိုဖိပြီးတော့ထည့်လိုက်ပါရောက်သွားပြီဆိုရင်တော့ဒီ file လေးကိုပိတ်ထားရမှာဖြစ်ပါတယ်အရင်ဦးဆုံးအဝတ်အစားကိုနေရာချရမှာဖြစ်ပါတယ်အသေးကြီးကိုတော့ edit မှာရှိနေတဲ့ free transform နဲ့သုံးပါမယ် keyboard ကနေ aura နဲ့ရှင်းတဲ့ကိုဖိပြီးတော့ဆွဲပြီးတော့ချဲပေးပါနေရာရွှေ့မယ်ဆိုရင်တော့အလဲကောင်ကနေပြီးတော့ဖိပြီးရွှေ့ပေးရမှာဖြစ်ပါတယ်အမှန်ချစ်ပါမယ်ဒီမှာကတော့အင်ရဲ့ layer ကိုလူရဲ့မျက်နှာ layer ရဲ့အောက်ကိုရွှေ့ပေးပါအခုမျက်နှာ layer ကိုတစ်ချက်နှိပ်ပါမယ် mouse နဲ့ဖိပြီးတော့အသေးအကြီးကို keyboard ကနေရှိနေတဲ့ control T ကိုနှိပ်ပါ aura 8ကိုဖိပြီးတော့အသေးကြီးချိန်ပေးရမှာဖြစ်ပါတယ်ခေါင်းနဲ့ခန္ဓာကိုယ်နဲ့ကိုလိုက်ပြီးတော့ချိန်ပေးရမှာဖြစ်ပါတယ်အနည်းငယ်ရွှေ့ကျင်တယ်ဆိုရင်တော့ move tool ကိုယူထားပြီးတော့ keyboard မှာရှိနေတဲ့ left arrow right arrow နဲ့ညှိရမှာဖြစ်ပါတယ်အဓိကအချက်ကတော့မျက်နှာအသားရောင်ရဲ့အိမ်မှာရှိနေတဲ့အသားရောင်ရဲ့ကညီရပါမယ်ပထမသင်ခန်းစာတွေပြောတဲ့အတိုင်းပဲအလင်းမောင်ချိန်မယ်ဆိုရင်တော့ control N နဲ့ချိန်ပါမယ်ကာလာချိန်မယ်ဆိုရင်တော့ control V နဲ့ချိန်ပါမယ်သူတို့နှစ်ခုကိုအရောင်မညီချင်းလိုက်ပြီးတော့ချိန်ပါဖြစ်ပါတယ်အခုဒီဘေးနားမှာအစွန်းထွက်နေတာကဘယ် layer လဲဆိုတာကိုစစ်ပါမယ်ဒါဆိုရင်တော့ layer 3ကအစွန်းထွက်တာဆိုတော့ layer 3ကိုပန်တူးနဲ့လှီးပြီးတော့ဖြတ်ပေးပါထွက်နေတဲ့နေရာလေးကို selection ပေးပါမယ် feather ပေးဖို့အတွက် select ထဲက modify ထဲက feather ကိုနှိပ်ပါအခုဒီနှစ်ခုကိုဖြတ်ပါတော့မယ်အင် layer ကိုလည်း filter ထဲက noise ဝယ်ထဲက flash ထဲက noise ဝယ်ထဲမှာတစ်ခေါက်ထပ်ပြီးတော့ချောပေးပါအခုအဖွားရဲ့မျက်နှာ layer ကိုတစ်ချက်ယူပါမယ်တူပေါက်မှာရှိနေတဲ့ eraser tool ကိုယူပါမယ် eraser tool နဲ့လိုက်ပြီးတော့ဖြတ်ပေးပါ eraser tool နဲ့ဖြတ်တဲ့အခါမှာဒီမှာ lock ဝင်နေလို့မရပါဘူး lock ဝင်နေမယ်ဆိုလို့ရှိရင်တော့ဖြတ်လို့ရမှာမဟုတ်ပါဘူးအပေါ်မှာရှိနေတဲ့မျက်နှာရဲ့အသားအရောင်နဲ့အိမ်မှာရှိနေတဲ့အသားအရောင်ကတူညီနေမယ်ဆိုရင်တော့ level နှစ်ခုကတိတ်ပြီးတော့မသိတာတော့ပါဘူးအခုပတိထဲမှာဖြစ်တဲ့အတွက်ကြောင့်မလို့ file ထဲမှာရှိနေတဲ့ ပတိ file လေးကိုအရင်ဦးဆုံးဖွင့်ပေးပါသူ့ကိုလည်း01 folder ထဲမှာပဲထည့်ပေးပါတယ်ပုံတစ်ခုကိုမြင်ရတဲ့အနေထားရအောင်အရင်ဦးဆုံးလုပ်ရမှာဖြစ်ပါတယ် mouse နဲ့ဖိပြီးတော့အပြင်ကိုဆွဲထုတ်လိုက်ပါ mouse နဲ့ဖိပြီးတော့ဒီပုံထဲကိုဆွဲထည့်ပါမယ်ရောက်သွားပြီဆိုရင်တော့ပိတ်လိုက်ပါပတိကိုအသေးကြီးချဲ့ဖို့အတွက် control T ကိုနှိပ်ပါမယ် order နဲ့8ကိုဖိထားပေးပါအမှန်ချစ်ပါမယ် control D aura 8ကိုဖိထားပေးပြီးတော့အသေးကြီးလိုက်ချိန်ပါမယ်keyboard ကရှိနေတဲ့ Anna ကိုခေါင်းပွဲဆိုလဲရပါတယ်
ဒီပရိဒတဲ့နေရာမှာအရေးချတဲ့နေဆိုရင်တော့ FH ကိုနှိပ်ပါမယ် draw share တို့ကိုနှိပ်ပါ overstream မှာအနည်းဆုံးလေးထားပေးပါမယ်20လောက်ထားပေးပါအရေးချတဲ့နေရာကိုဖိပြီးတော့ရွှေ့ပါ OK ကိုနှိပ်ပါမယ်ဒါဆိုရင်အားလုံးပြီးသွားပြီဆိုရင်တော့ဒီမျက်စိဖွင့်ထားတဲ့ layer တွေအားလုံးကိုပေါင်းပါမယ် layer ထဲမှာရှိနေတဲ့ mask bezier ကိုနှိပ်ပါမယ် layer တွေပေါင်းပြီးသွားပြီဆိုရင်တော့သူနဲ့လိုက်ဖက်မဲ့နောက်ခံလေးကိုထည့်ပါမယ်ပုံတစ်ခုကိုမြင်ရတဲ့အနေထားရအောင်ဆွဲပြီးတော့ဖိရွှေ့ပေးပါ mouse နဲ့ဖိပြီးတော့ဒီပုံလေးကိုထည့်ပေးရမှာဖြစ်ပါတယ် mouse နဲ့ဖိပြီးတော့ background layer ဖြစ်တဲ့အတွက်ကြောင့်မလို့ layer တွေအားလုံးရဲ့အောက်မှာထားရမှာဖြစ်ပါတယ်အသေးကြီးကိုချိန်မယ်ဆိုရင်တော့ control D ကိုနှိပ်ပါ aura 8နဲ့တောင်လေးတောင်းကနေချိန်မှာဖြစ်ပါတယ်ဒီလိုမျိုးကော်စောဆိုလို့ရှိရင်တော့ဒီလိုအလဲစင်တာလေးမှာလူဝထိုင်ရမှာဖြစ်ပါတယ်အဲ့တော့အဖွားပုံကိုထပ်ပြီးသေးချင်တယ်ဆိုရင်အဖွားလေးရာကိုတစ်ချက်ပြန်သွားပါ control D ကိုနှိပ်ပါ aura 8ကိုဖိပြီးတော့ရောင်လေးမှာထိုင်ပေးရမှာဖြစ်ပါတယ်အမှန်ချစ်ပါမယ်ဒီပုံကိုသိမ်းချင်တယ်ဆိုရင်တော့ file ထဲမှာရှိနေတဲ့ CF နဲ့မိမိလိုချင်တဲ့အခန်းထဲမှာသိမ်းလို့ရပါပြီ။